မြန်မာပြည်သူများအားလုံးပဲမင်္ဂလာပါရှင်ဆလီစီးတီးစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့ဆလီစီးတီးစီစဉ်မှာတော့ပြည်သက်တွေရဲ့အသေးကိုခွဲလိုက်တဲ့ထိုင်မင်သားကျော် Bright Bicharawit တေယောဆောင်ပိုင်းနဲ့ပတ်သက်ပြီးတော့ဖေဖန်ခံလိုက်ရတဲ့စစ်တနေဆွေးနွေး Evan တနေပြည်သက်တွေကိုထပ်မံသိမ့်ပိုက်လိုက်တဲ့အဆိုတော် Taylor Swift Mental Tiger Shelf ပါဝင်မဲ့ Rambo Remake ကတရဆိုင်2024 Coachella မှာထပ်မံဖျော်ဖြေခဲ့တဲ့အဆိုတော် Jackson 1ကမ္ဘာတဝန်းပြည်သက်တွေရဲ့စိတ်ဝင်စားမှုရရှိခဲ့တဲ့ Parasite The Great Ocean Featuring Chini Bawentare Zico ရဲ့တချင်တဲ့အဆရှိတဲ့စိတ်ဝင်စားဖွဲ့တဲ့နေပါဝင်တော့မှာပါပရိသတ်ချစ်တော်ထိုင်းမင်းသားကျော် Bright Bachirawat ဟာတရုတ်နယ်ဖွာထိုင်းမင်းသမီး idol ဖြစ်တဲ့ Nippon Nippon တို့ဂျပန်နိုင်ငံမှာချင်းတွေ့နေကြတဲ့ပုံတွေအင်တာနက်မှာပြန့်နှံ့သွားပြီးနောက်မှာတော့ Bright ရဲ့ agency ဖြစ်တဲ့ Clark 9ကနေပြီးတော့တရားဝင်ထုတ်ပြန်ချက်မှာနိမ့်နဲ့ချစ်သူတွေဖြစ်နေတယ်လို့ဒါရအတည်ပြုလိုက်တာပဲဖြစ်ပါတယ် Bright ကသူ့ရဲ့အကောင့်ကနေပရိသတ်တွေကို Hello my beloved fans and friend Bright Bar မင်းတို့သတိထားမိနေတဲ့လက်တလောသတင်းတွေရှိတယ်ဆိုတာကျွန်တော်သိပါတယ်အထူးသဖြင့်ကျွန်တော်ဘာတွေဘယ်လိုလုပ်နေတယ်ဆိုတာအမြဲဂရုတစိုင်နဲ့သိကျင်နေတဲ့ကျွန်တော်ရဲ့ပရိသတ်တွေအတွက်အချို့အရာတွေကိုရှင်းရှင်းလင်းလင်းပြောပြချင်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့တကယ်တိတ်နေကြတာပါဒီသတင်းကြောင့်မင်းကိုထိတ်လန့်စေတဲ့အတွက်တောင်းပန်ပါတယ်ကျွန်တော်တို့အနေနဲ့ဘယ်သူ့ကိုမှမယုံမသိပြူတာဒါမှမဟုတ်ထိခိုက်နေတာစီလိုတဲ့အီရွက်ချက်မရှိခဲ့ပါဘူးကျွန်တော်ကိုအမြဲအားပေးလာကြတဲ့သူတွေဟာကျွန်တော်ဟာကိုယ့်ကိုယ်ကိုလေးစားမှုနဲ့တစ္ဆာရှိဖို့ကိုအမြဲကြိုးစားနေဆိုတာသိကြပါတယ်ကျွန်တော်ကိုအခုလိုအခြေအနေရောက်အောင်အားပေးခဲ့ကြတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်မိပါတယ်ဆက်ပြီးတော့အားပေးချစ်ခင်ပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်နေ့ကကျွန်တော်တွေ့ဖူးသမျှအဖိုးတန်ဆုံးလူတွေကတယောက်ပါသူမကကျွန်တော်တို့နှစ်ယောက်အတူရှိဖူးတဲ့နေ့ရက်တိုင်းကိုနှွေးထွေးလုံခြုံစေပါတယ်မင်းတို့ကျွန်တော်တို့ကိုအားပေးမယ်လို့မျှော်လင့်ပါတယ်ဆိုပြီးပရိသတ်တွေရဲ့အသေးကိုခွဲလိုက်တာပဲဖြစ်ပါတယ်သူတို့နှစ်ယောက်ဟာပရိသတ်အားပေးမှုအများပြားရရှိထားတဲ့နာမည်ကြီး BL series ဖြစ်တဲ့ Together မှာအတူတယောက်ဆောင်ခဲ့ကြပြီး Brighter Sarawat Mika L အနေနဲ့တယောက်ဆောင်ခဲ့တာပါရာဇာလီပရိသတ်အများပြားရရှိထားတဲ့တယောက်ဆောင်စစ်တနေဆွေနီကိုဟောလိဝုဒ်ကပရိုဂျူဆာတယောက်ကတယောက်ဆောင်မကောင်းတယ်လို့မင်းသမီးယုံမဟုတ်ဘူးဆိုပြီးတော့ဝေဖန်လိုက်ပါတယ်။ပရိုဂျူဆာကာရိုဘန်က Anyone but you ကိုကြည့်ပြီးတော့အခါမှာစစ်တနေကတယောက်ဆောင်လည်းမကောင်းတယ်လို့ယုံမချောကြောင်းကိုပြောခဲ့ပါတယ်။ပရိုဂျူဆာကဒီမင်းကလေးကတယောက်လည်းမဆောင်တတ်တယ်လို့ယုံကလည်းမချောပါဘူး။ဘာကြောင့်နာမည်ကြီးနေလဲရှင်းပြစမ်းပါလို့ပြောခဲ့တာပါ။Sydney Sweeney ဟာ Pretty Little Liar, Criminal Minds အစရှိတဲ့ TV show တွေမှာအဲ့တဲ့တယောက်ဆောင်အနေနဲ့စတင်ပါဝင်ခဲ့တာဖြစ်ပြီးတော့ Everything Sucks ရုပ်ရှင်နဲ့ပရိသတ်အားပေးမှုရရှိခဲ့တဲ့တယောက်ဆောင်တစ်ယောက်ပါ။သူမနောက်ဆုံးပါဝင်တယောက်ဆောင်ထားတဲ့ Anyone But You ဇာတ်ကားနဲ့ People's Choice Awards ကိုလည်းဇာတ်ကားတင်ဆက်နဲ့ပါဝင်ခဲ့ပါတယ်။ပရိသတ်အားပေးမှုကိုရရှိထားပေမဲ့သူမရဲ့တယောက်ဆောင်ပိုင်းနဲ့ပတ်သက်ပြီးတော့ဝေဖန်ခံလိုက်ရတာဖြစ်ပါတယ်။ကမ္ဘာကျော်ဆိုတော့ Taylor Swift ဟာ2 my event အသစ်ဖြစ်တဲ့ The Two Chart Post Department ဆိုတဲ့ event ကို April 19ရက်နေ့မှာထုတ်ဝေခဲ့ပါတယ်။ဒီ album မှာတော့စုစုပေါင်းတချင်က32ပုတ်ပါဝင်ပြီးအချိန်က2နာရီနဲ့2မိနစ်ကြာမြင့်ပါတယ်။ထွက်ရှိပြီး3ရက်အတွင်းမှာပဲကမ္ဘာတဝန်1 billion stream ရရှိခဲ့ပါတယ်။3ရက်အတွင်းမှာပဲ globally 1 billion stream ရရှိခဲ့တဲ့ပထမဦးဆုံး album ဖြစ်ပြီးတော့ Spotify မှာလည်း900 million stream ရရှိထားပါတယ်။အစောရ Post Malone featuring Bowen Tare Fortnite single ဟာလေ Global Spotify Chart #1 ကိုရရှိထားပါတယ်။ Taylor Swift တို့မရဲ့နောက်ထပ်ပုံစံတစ်မျိုးနဲ့ပရိသတ်တွေကိုထပ်မံပြီးတော့သိမ်းပိုက်လိုက်ပြန်ပါတယ်။ Bollywood မင်းသား Tiger Shroff နောက်ဆုံးထွက်ရှိထားတဲ့ရုပ်ရှင်တွေဖြစ်ကြတဲ့ Baggy 3Hero Panty 2နဲ့ Ghana Patch တို့ဟာလည်းဝင်ဝင်အရာအကျက်တွေရင်းနဲ့ရင်ဆိုင်ခဲ့ရပါတယ်။ April မှာရုံတင်ပြသနေတဲ့ Tiger Show ရုပ်ရှင် Barimian Chotimian ရဲ့ရုံတင်ဝင်ဝင်အပေါ်စောင့်ကြည့်ခံခဲ့ရပြီး Budget India Rupee 3.5 billion အသုံးပြုထားတဲ့ Barimian Chotimian ဟာရုံတင်ငွေစုစုပေါင်း India Rupee 1900သာပြန်လည်ရရှိခဲ့တာကြောင့်ဝင်ငွေကအရှုံးထပ်မံပေါ်ခဲ့တာဖြစ်ပါတယ်။Rambo ရုပ်ရှင်တွေကပထမဆုံး Rambo ရုပ်ရှင်ကိုအိန္ဒိယရုပ်ရှင်လောကကနာမည်တူ remake ရုပ်ရှင်မှာ Bollywood ရုပ်ဆောင် Tiger Shroff က Bollywood Rambo နေရာကနေအဓိကပါဝင်ပုံစီစဉ်ခဲ့ပြီးတော့ Barimian Chotimian ရဲ့ဝင်ငွေအရှုံးပေါ်မှုကြောင့် Rambo remake ကိုခေတ္တရပ်ဆိုင်လိုက်ပါတယ်
တရားရှိဖို့ရန်ဘိုဇက်ကောင်အတွက်နိုင်ငံတကာကလက်နက်ပညာရှင်တွေရဲ့ညှဉ်းဆဲမှုအတိုင်းလေးချက်ပြင်ဆင်ခဲ့ပေမယ့်လက်ရှိမှာတော့ Tiger Shroff နဲ့ Muffley ဘက်ကဆက်လက်ရိုက်ကူးမှုရှိမရှိကိုတော့တစုံတရာအတည်ပြုကြေညာထားတာမရှိပါဘူး။အဆိုရဇာဆောင်ဝမ်ဟာကိုရှယ်လာမှာပထမဆုံး Chinese artist အနေနဲ့2022မှာစတင်ပွဲဦးထွက်ထားတဲ့အဆိုရတယောက်ပါ။အဆိုရဇာဆောင်ဝမ်ဟာကိုရှယ်လာမှာပထမဆုံး Chinese artist အနေနဲ့2022မှာစတင်ပွဲဦးထွက်ဖျော်ဖြေခဲ့တဲ့အဆိုရပါ။ဇာဆောင်ဝမ်ဟာဟောင်ကောင်ရပ်ပါဖြစ်ပြီးတော့ JYP Entertainment ကပွဲဦးထွက်ခဲ့တဲ့ K-pop အဖွဲ့ဝင် GOT7 ရဲ့အဖွဲ့ဝင်တယောက်လည်းဖြစ်ပါတယ်။ဇာဆောင်ဝမ်ဟာ solo အနေနဲ့88Rising Agency နဲ့လက်တွဲပြီးတော့လှုပ်ဆောင်နေကြတာလည်းဖြစ်ပြီး2023မှာတော့နိုင်ငံသားဆိုတော့ Sira နဲ့တွဲဖက်ဖြောပြေခဲ့ပြီးနောက်မှာတော့သူ့ရဲ့ Event Magic Man ဟာလည်းအောင်မြင်မှုတွေရရှိခဲ့ပါတယ်။ Jason Wan ဟာ Coachella တွဲမှာ2022ကနေစပြီးပါဝင်ခဲ့တာဖြစ်ပြီးတော့သုံးနှစ်ဆက်လိုက်ပါဝင်ဖြောပြေခဲ့တာပါ။အခုနောက်ဆုံး2024ဖြောပြေမှုမှာတော့ K-pop Artist BB နဲ့ရောဂျပန်အစိုးရအဖွဲ့number i knew နဲ့ပါအတူဖြောဖြေးတင်ဆက်သွားခဲ့ပြီးပြည်သက်အားပေးမှုကိုထပ်မံရရှိခဲ့ပါတယ် Netflix ကရိုက်ကူးတင်ဆက်တဲ့တောင်ကိုရီးယား series အများစုကထူးဆန်းထွေလာခေလွန်တဲထရင်ဖို့စရိုက်ဇလတ်မျိုးစရိုက်ဖြစ်ပြီးတော့အခုတစ်ခါမှလည်း Parasite the Great အမည်ရတဲ့တိုက်ပန်ခေလွန် action series ကို April 4ရက်နေ့ကစတင်ထုတ်လွှင့်ခဲ့ပြီးတော့ကမ္ဘာတဝန်းကပရိသတ်တွေကြားမှာလင်းလင်းမြန်မြန်နဲ့ပဲရေးပန်းစားလာခဲ့ပါတယ်။ထောင်းလင်းပြီး3ရက်တွင် Netflix ရဲ့နိုင်ငံအလိုက် Chess Tree ပေါ်မှာထိပ်ပိုင်းကနေရာယူလာခဲ့တာဖြစ်ပြီး NAN English Top 10မှာလည်းနံပါတ်1နေရာအပြင်လက်ရှိ Global Chess မှာပါထိပ်ဆုံးကရရှိထားပါတယ်။ကမ္ဘာမြေပေါ်ကိုရောက်လာတဲ့ဂျိုသားကပ်ပါကောင်တွေကလူသားတွေရဲ့အုံနောက်ကိုထိန်းချုပ်နေထိုင်ကြပြီးလူသားမျိုးနွယ်ကိုကြီးစိုးဖို့ကြိုးစားပြီးတော့လူသားမျိုးနွယ်တွေကပြန်လည်ကာကွယ်တာကိုစစ်အိမ်တည်ထားတာပါ။ဒီဇလန်မှာကဂျောင်ဆိုနီကိုဂျွန်ဟွားနဲ့အခြားသောတရုတ်ဆောင်တွေလည်းပါဝင်ထားပါတယ်။အပိုင်း၆ပိုင်းသာပါဝင်ပြီးတော့လက်ရှိမှာပရိသတ်တွေကြာ hot နေပြီး season 2ထွက်လေမျောလင်းချက်ကမြင်နေပါတယ်။ director ကတော့ season 2ဆက်ထွက်ဖို့က Netflix ရဲ့ဆုံးဖြတ်ချက်ပေါ်မှာသာမူတည်ပြီးတကယ်လို့များထွက်လာခဲ့ရင်လည်းတစ်နှစ်မတူညီတဲ့ဇလန်အကြောင်းအရာတွေချပြဖို့ idea တွေကြိုးစင်းစားထားတယ်လို့ဆိုသွားခဲ့ပါတယ်။လပင်းအဖွဲ့ဝင်ဂျင်းနီကဧပြီလ26ရက်နေ့မှာထွက်ရှိမဲ့ဇီခိုးရဲ့ Titan Track အသစ်ထဲမှာ featuring အနေနဲ့ပါဝင်ထားပါတယ်။ထွက်ရှိလာမဲ့တခြင်းကတော့ဇီခိုးရဲ့ပွဲဦးထွက်10နှစ်ပြည့်နှစ်ပတ်လည်အတွက်အမှတ်တရတခြင်းတစ်ပုဒ်ဖြစ်ပြီးဂျင်းနီကဂုဏ်ပြုတဲ့အနေနဲ့ပါဝင်တင်ဆက်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒီတခြင်းရဲ့ music video တွေဂျင်းနီကကိုရိုင်းပါဝင်တယောက်ဆောင်မှာဖြစ်ပြီးတော့ MV ပါရိုက်ကူးသွားပြီးလို့ဆိုပါတယ်။တမိုင်းတဲ့ချင်းတကူစောင့်မျှော်နေတဲ့ပရိသတ်တွေအတွက်ဂျင်းနီကတော့ solo canvas မလာခင်မှာ surprise လုပ်လိုက်တာပါ။ဧပြီလ16ရက်နေ့မှာဇီခိုနဲ့ဂျင်းနီတို့တချင်းတဲ့အတွက် story ထဲမှာဆိုထားတဲ့ teaser ထွက်ရှိလာခဲ့ပြီးတဲ့နောက်မှာတော့ပရိသတ်တွေကြားမှာပုံမှန်အာရုံစိုက်မှုကိုခံနေရပါတယ်။အခုဆိုရင်လက်တလောဖြစ်ပေါ်ပြောင်းလဲနေတဲ့ Celestial ရဲ့အကြောင်းအရာချို့ကိုလက်လက်မီတော်ဆူစီပြီးတော့တင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ဒီချိုအပိကချက်ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။